우리 또 막 이자이 와시 자 자라 또 막 루비안 황루라 뭔데 이거 어 뭔데 시야서 말아 뭔데 시야서 말아 자우라 알고 또 여자리네 산으로 시대로 바로 짜이짜이 둘이 나래로 알고 자우라 จ้าปูเลยแต่มันไม่ติดเสียงอ๋อสอนน่ะไม่ใช่ตะหลุมนี่อ่ะอะหลุมမျိုးเลยบาแต่ရှိတယ်ဆိုပြီးသူอ่ะတတ်မှတ်ပေးလိုက်ရမှာသူကြောက်တယ်အဲ့ဒါလေမကြားမကြားရှင်းအောင်စောင်းကြာကြာမသိတဲ့လုံနေတယ်အဲ့လိုမျိုးအဲ့လိုအဲ့ဒါကိုမကြားရတော့ပြောတာပေါ့တင်ပါဘယ်လိုရအောင်ရှိနေပြီလားအဲ့လိုပဲယူရထားတယ်သူဘယ်လိုလဲအိမ်မကအဲ့လိုအမီနဲ့တိတ်မပေါ်ဘူးအဲ့လိုမျိုးအိမ်တော်ပြည့်တင်နေစိ
တော့လာတယ်အဲ့ဒါပါပဲဆက်မမေးပါနဲ့တော့ဒါကပေါ့ဆွဲစိတ်ခံမျိုးကြတော့ဘယ်လိုမျိုးမျိုးသားမျိုးနဲ့အိမ်နောက်ဘက်တွေ့စေချင်တယ်။အော်အကောင်းဆုံးပဲဖြစ်ချင်ဖြစ်စေချင်တာ။ဆိုဘယ်အသက်ရလောက်မှအဲ့လိုပေါ့ပေးချင်တယ်လို့မှန်းတာ50လေ50လောက်မှအဲ့လိုစဉ်းစားတာ50ဆိုတော့မျိုးနဲ့တော့ဟုတ်ပြူကြီးလို့ခိုင်ချင်30လောက်မှပဲပေါ့ဆိုအနည်းယူကြတော့အဲ့လိုအရန်ကြောက်ရတဲ့နေရာပါလားဘယ်လိုမျိုးကြောက်ဘူးအော်လောမကြောက်ကြောက်ပါရဲ့ဘယ်ကြောက်လဲအော်ငငယ်တော့ဆိုမမအရန်ချင်းချုပ်အရန်ကြမ်းတယ်ထိန်ချုပ်တယ်ဒါမှ10ရက်ပြီးသွားချိန်မှာလွတ်နည်းနည်းလွတ် short short ပေးပြီးတော့လွတ်ပေးလိုက်တော့တော့လည်းအဲ့လိုပဲ10ရက်ထိသေးသူလာတော့မကူတတ်ဘူးသားအမေကတော့လေးရွာဆိုဟွန်းတော့လေးရလိုက်တယ်ကျူရှင်ဆိုပြီးတော့ကားနဲ့ရက်ပေးလိုက်ရကျူရှင်တက်ဒီနေ့ချက်ခွန်းနဲ့နေဆိုရဲ6နေဆိုပြောတယ်ဟာဘာဖြစ်လို့ခလိုက်ခွန်းနဲ့နေပဲဟောမမဒီနေ့6နေလားအေး6နေဆို6နေသူကလည်းထပ်ပြီးတော့သူ့ပေါ်ပေါ်လာကားရက်ပြီးတော့ကိုကမပြသေးခဏစောက်ကြည့်ရသူတငယ်ချဲခေါ်ပြန်တယ်ဒီခဲထွက်လာဂိတ်ဆိုင်တော့ပြီးတော့ခဏစားတော့သူ့စီရလဲလေမင်းကဆဲလာပြီးတော့ကားလေးနဲ့ထွက်သွားတယ်ဟာအဲ့ဒါဆိုလေးချပြီမဟုတ်ဆိုစီရဖုတ်လာစီရဆက်သူ့လေးထိုင်ထားလို့ခိုင်းတော့အဲ့ဒါသူ့စီရဆိုခုချိန်ဒီဦးလေးဦးခေါ်တယ်ဒီနော်အင်္ဂလိပ်စာခုတွေပြောတော့သူအမီမဟုတ်တော့အကိုကြောင်ပြောနေတာငငယ်အဲ့လိုမဆိုသူအဲ့လိုကြတော့စာလောက်တယ်လိမ့်မှာသူကသူ့စာမလုပ်ပြရအကိုကစာရလုပ်ပြရတယ်တဲ့လေလေအစားတာကျတော့သူနင်းကောက်ထူးလဲမလို့ငါဘာမလို့တော့အားရရပြီသူအဲ့လိုဆရာမောက်နင်းညောက်ခေါ်ပြထားတယ်ဆရာမလည်းညောက်ဆိုကြဖြာလိခဲအိပ်ဖို့လို့နေသူဘာမှတော့ခါပဲညောက်ခေါ်ထားသူညောက်စာကြာလို့ကြဆိုတော့နေရောက်လေးခန်းထဲမှာလေးပြောပြနေရတော့အိပ်ကြတယ်အိပ်တော့မလဲဆရာမလည်းအိပ်ပြီလေခဲ့လားမမစာပြီးပြီလေဟမ်မမမီးတော့ငါဘာသာကိုထွက်မယုံဘူးလေဖွားတော့မမဖွားဆိုမီးကြမယ်ထင်တာဆိုပြီးဆောင်းလုံးမချင်အောင်လေဘေးဖြတ်ခံမယ်ဆိုပြီးဖွားလို့ပြောတယ်ရှင်းတမ်းမှာတော့၄ဘာသာလုံးနေထွက်တယ်ငါဘာသာရှင်းတမ်းမှာငါဘာသာအဲ၄ဘာသာ၄ဘာသာကိုတိုင်ငါဘာသာကိုတိုင်ကျငါဘာသာအဲ့လိုဆက်တမ်းမှာကျတော့ငါဘာသာပဲအဲ့တော့သူ့စာလည်းလှုပ်စေချင်တော်စေချင်တော့သူတော့ညံကောင်းတော့အကိုလည်းညံကောင်းတယ်စာမလုပ်တော့ဒါသူ့လည်းဖြည့်စေချင်တော့မင်းလည်းစာကျက်ပြောအဲ့ရထမ်းမှာပဲနေတယ်စာအုပ်နဲ့အဲ့ရလုပ်အဲ့လိုပဲနေအတူဖြစ်လို့စိတ်ဆူတော့ပေါ့ကိုကလေစာပတ်ကြည့်ပေးလိုက်သူ့guide ပြီးရင် guide က guide ခေါ်ထားတယ်ပြီးတော့ဘာသာစကားဝိုင်းမှာထားတယ်သူထားပြီးရင်သူ့ guide ခေါ်တော့ guide နဲ့သူစာလုပ်တယ်စာလုပ်ပြီးရင်ပြီစာလုပ်ဆရာမလာတဲ့ချိန်ကတော့ထားထိုင်ကြတယ်ဟိုစကားမပြီးတော့အေးပြီးရတယ်အေးရပြီးရတယ်နေနေတမီးကိုမန်းနေတာလည်းအားဝင်းတော့ကောက်လိုက်မင်းကိုသူနဲ့ခါကိုနေရဖြစ်တယ်သူမပြောတော့တယ်ခလေးပါကြာနေရဖြစ်ကြောတကယ်တကယ်လက်အောက်စစ်ဆိုတော့တိုင်လုံးသူမမရှိဘူးအားစက်ထွက်တော့ငါးနေလောက်မှလေးအေးဆရာမဟုတ်ဘာရလားကျိုးကြည့်ပေးရအချစ်တရဲ့ကျိုးထွက်လာဟာပြန်မေးရတာငါမှားနေတာမသိဘူးလေရောက်ဖိတ်ပြီးတော့ခုံတော့တော့ပြီးတော့လောမမီမထင်တော့လေ तू စောက်ကောင်းကောင်းမကြည့်ဘူးဖုန်းဆိုရတိတ်ရတာပြင်မအဲ့အဲ့နေမှာ तू ဖိရတယ်ဖုန်းအတက်ပေးတယ်အဖေနဲ့ကရပြင်ဘလို့ပေးရတယ်ဆက်လိုက်တာသူကြည့်တော့ဖုန်းပြီးတော့ဖုန်းလူးကြတယ်ညတာမီနာလောက်ရရဖြစ်ရဖြစ် तू အတက်ပြန်လူးတော့ဗောဟုတ်အဲ့တော့ပြန်ငိုပြီးအတက်ပြန်လူးတော့တင်းအတက်ပြန်လူးတယ်ဖုန်းတော့ခတ်ထားတယ်တော့ခတ်လိုက်တယ်ဆက်တန်းပြီးတော့ခါတော့ထောက်ခတ်လိုက်တယ်နောက်တော့နာတော့ခါကပြထုတ်လိုက်အဲ့လိုနောက်ပိုင်းစော်လုံးကျတော့လောကခတ်လိုက်တယ်မပြတော့ပြန်မအဲ့အဲ့လိုမျိုးလုပ်ရတယ်သူစိတ်ဆိုးစိတ်ကောင်းအောင်ဘသူကအလျှော့ပေးရညာတယ်ဒါမိညာကိုသူဘယ်တော့မှတတလို့ဘသူမှမလျှော့ပေးခဲ့ဘူးငင်းငယ်ကလေးကလည်းမြင်ခဲ့ဝဲအဖေနဲ့ညာဖြစ်တယ်အဖေပဲလျှော့ပေးလုံးဝမာနအရန်ကြီးတယ်လုံးဝဆက်ဆက်ထိမခံတော့မီမီဟုတ်မဟုတ်လားမမနဲ့ဘသူရန်ပြီမမကိုအကုန်လုံးပြန်လျှော့ရအောင်မမဘသူမှမလျှော့ဘူးမိရသူကဆော့လဲကောင်းမဆိုင်လေကောင်းတော့မဆိုင်လေကောင်းတော့မဆိုင်လေအရန်ချီတယ်အဲ့လိုမျိုးဘယ်သူနဲ့ပဲရန်ဖြစ်ဖြစ်အဲ့လိုမျိုးသူစိတ်ကောက်သွားတယ်စကားမပြောတော့ဘူးသူကစိတ်အဲ့ဆိုကိုရက်ပြောချင်တာလေတရက်နဲ့နဲ့မနေနိုင်တော်တော်ပြောတယ်သူဖိနေတူပဲအဖေနဲ့တူလိုက်ချောရတယ်အဖေနဲ့တော်တော်အချောမခံခဲ့အဖေသူ့ကိုစိတ်ဆူသွားနော်သူ့ကိုစိတ်ပြန်ပြီးသူ့ပြန်လာချောအဲ့တော့အဖေတူနေရတယ်ဗောနိုင်ချောနေတယ်ဗောဒီအင်တာဗျူးလေးစောင့်ကြည့်နေဗောနော်မြန်သူရဲ့ပြည်သက်တွေဒီကနေ့နှုတ်ဆက်စကားတွေပြောပြပါဦးခင်ဗျဟုတ်အဲ့ညာတို့အေးအားပေးပါလို့နော်အဲ့နဲ့ပြောပါပြောမယ်
ချက်ပေးကြပါလို့နေပါလဲကျမကအားပေးပါလားမမဖန်လည်းရှိတယ်မမဖန်လည်းရှိတယ်ကျမဘာမလို့တော့အားပေးလဲသူကအားပေးပါလားအာကြည့်ပေးရတူတွေကောကျေးဇူးပါပြောမဆိုမရှိရင်လည်းခွလွတ်ပါတကြဟိုအဲ့လိုပြောခံဒီမှာလည်းကြောက်တယ်ပေါ့နော်အဲ့လိုအမေနဲ့အရန်တခါကျရင်းနေရင်းနေကိုပါတာကိုပို့နေပြောမိဟာတချို့ဒီမှာအာဘယ်လိုပြောမလဲနည်းနည်းရိုင်းသလိုဖြစ်သွားရတယ်ခွနော်ပေးကြပါမမခွနော်ပြီးသားအဲ့ဒါကြွချင်ပါတယ်အားလုံးကျေးဇူးပါဘိုင်